ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်ဖြစ်ပ